ပေါ်တဲ့ထန်စွာရွာသုံးပြီးချောင်းဖြားရေကြောင်မှုကြောင့်စမီးမြေရေတိုးလာတဲ့အတွက်ကြာအင်းစိတ်ကြီးမြို့အနှိမ့်ပိုင်းရက်ွက်တွေဒုတိယအကြိမ်မြောက်ရေကြီးရေရှမ်းမှုဖြစ်ပွားနေတယ်လို့ဒေသခံတွေထံကသိရပါတယ်။ ဇွန်လ၃၀ရက်မနက်ပိုင်းကစတင်ပြီးစမီးမြေရေတိုးလာတဲ့အတွက်ကြာအင်းစိတ်ကြီးမြို့အနှိမ့်ပိုင်းရက်ွက်ဖြစ်တဲ့ရက်ွက်၆အတွင်းရေဝင်ရောက်လာကောင်ရေကြီးရေရှမ်းမှုဖြစ်ပွားခဲ့ကြောင်းဒေသခံတအူးကပြောပါရယ်ဒီတစ်ခါရေတက်လာတာအရင်ကထက်ပိုမြန့်နေလောလောဆယ်ရက်ွက်၆ပိုင်းတော့မြုပ်နေပြီမိုးဆက်ရွာနေတော့ပိုပြီးတက်လာနိုင်တယ်လို့၎င်းဒေသခံကဆက်လက်ပြောပါရယ်ရေကြီးရေရှမ်းမှုဖြစ
ဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါဗျ။